မြိုင်မြို့နယ်ပဟင်းရဲစခန်းကိုစစ်ကောင်စီတပ်တွေဆုံးခွာသွားပြီးမှရွာတွေကနေအိမ်80လောက်ကိုမီးရှို့သွားပါတယ်စစ်ကောင်စီတပ်တွေဟာပေါင်မြို့နယ်ကျွန်းနားရွာကိုလည်း300ဆက်တိုက်မီးရှို့ရာကြောင့်နေမြေကန်ကာကွယ်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ဒီသတင်းကိုခိုင်ပန်နုပေးပို့ထားပါတယ်ရှင် ဂွေတိုင်းမြိုင်မြို့နယ်ပဟင်းရဲစခန်းကရဲတွေနှွေမလာ20ရက်နေ့မနက်ပိုင်းမှာစခန်းကိုဆုံးခွာသွားပြီးတော့စစ်ကောင်စီတပ်ကရွာတွေကနေအိမ်80လောက်ကိုမီးရှို့ခဲ့ပါတယ်အဲဒီနောက်မှာတော့ပေါင်မြို့နယ်ကျွန်းတိုင်းရွာကိုတုံးရက်ဆက်တိုက်မီးရှို့ခဲ့တဲ့အတွက်ကြောင့်ရွာလုံးကျွမီးလောင်ကျွမ်းခဲ့တယ်လို့တော်လိုင်းတပ်ဖွဲ့တွေနဲ့ဒေသခံတွေကနေသိရပါတယ် စစ်ကောင်စီစစ်ကြောင်းကိုနှွေမလာ19ရက်နေ့ညနေ9:00လောက်မှာမြိုင်ကနေပြီးတော့ကြောင်ကန်ရွာဘက်ကိုထွက်လာတော့ ပေပါမိုင်းသုံးလုံးနဲ့ကာဝေးဖွဲ့တွေကတိုက်ခိုက်ခဲ့ပါတယ်။တောင်ကန်ရွာမှာတညအိပ်ပြီးတော့နောက်တရက်မှာပြည်သူ30ကျော်ကိုဖမ်းဆီးပြီးတော့ဗဟင်းရွာဘက်ကိုဆက်ပြီးထွက်သွားကရဲစခန်းမှာအညာရေးခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်ရဲစခန်းကိုဖျက်ဆီးပြီးတော့ပြည်သူတွေရဲ့နေအိမ်တွေကိုမီးရှို့ဖျက်ဆီးကြတာလို့မြိုင်ပကဖတရင်တရင်မှုဖြစ်တဲ့ဗိုလ်လေးရာကတစ်ဆက်တည်းနဲ့မင်းရောနှစ်ဆက်တည်းနဲ့မင်းကပိုင်းအစောနေစတယ်သူတို့စခန်းကိုဒီအချုပ်ချုပ်ခန်းတွေကို အဲ့ဒီစစ်ကြောင်းဟာဘဟင်းရဲစခန်းကရဲတွေနဲ့မိသားစုဝင်တွေကိုခေါ်ယူပြီးတော့နှွေမလာ20ရက်နေ့မနက်ပိုင်းမှာပြန်ထွက်သွားပြီးလေးဖြတ်ထားတဲ့ရဲဒူးတက်ချက်ဝင်းကိုကိုအောင်ကိုစခန်းမှုကငွေ1000ကျပ်ပေးပြီးတော့ချန်ထားခဲ့လို့ဖမ်းဆီးထိန်သိမ်းကတုံ့ပန်းအဖြစ်ပို့ဆောင်ပေးထားတယ်လို့ဗိုလ်လေးရာကပြောပါတယ် အဲ့ဒီစစ်ကြောင်းပြန်တဲ့အချိန်မှာတော့မြိုင်နဲ့ဂျာကြီးပြင်ရွာကြကတာဝရိုင်2တိုင်ကြားမှာစစ်သားနဲ့ရဲရင်ကနေရာလောက်ကိုဗရိတာမိုင်းရှစ်လုံးဆွဲပြီးတိုက်ခိုက်လို့စစ်ကောင်စီဘက်ကထိခိုက်သေးဆုံးသူရှိနိုင်ပြီးအတိအကျတော့အတိမပြုတ်နိုင်ပေမဲ့လူနာတွေကိုထမ်းစင်နေတဲ့တင်သွားတာကိုမြိုင်ဘက်ကဥတီနေတယ်လို့ဆိုထားပါတယ်။ဟုတ်ကိုအောင်ဆိုအဲ့ဒီရောက်ထမ်းပြီ။ထမ်းမှုကသ
ရတယ်ဘယ်မှာဘယ်တိုင်းပြည်နယ်မှာဘယ်တိုင်းနဲ့ပြည်နယ်မှာတာဝန်ထမ်းအောင်ကြည့်တယ်အဆင်မေးဒီကမှာကျွန်တော်တို့အဆက်ကဒီကိုစစ်တုံးမှာဖြစ်အားလိုက်ဒီအောင်ပြီးတော့အဲ့မှာခုဒီနေ့ပြန်တဲ့ချိန်မှာအဲ့ဒီဒီနေ့ညနေဟောပေါ့ဟောရာကြီးပြန်ရောက်ခဲ့မှာတာဝါရိုင်းနှစ်တိုင်းရှိတယ်ကွာဒီအဲ့တာဝါရိုင်းတိုင်းကျမှဒီတော့အင်အား150နဲ့200ကျောက်မှရှိမှာဟောတော့ပေါ့ဦးသားသူပြီးတော့ဒီစခန်းကမိသားစုပြီးတော့စားချက်ကြောင့်ပြန်ခေါ်သွားတာလေအဲ့ဒီမှာအဲ့ဒီမိုင်းဒေတာမိုင်းရှေ့တုန်းကကျွန်တော်တခါဆွဲတယ်ကွာအကြည့်ကဆုံးမှာရှိနိုင်တယ်ဒါနဲ့ကျွန်တော်တို့ကညီကတော့ကြည့်လို့မရဘူးအင်အားများတော့ပေါင်းမွန်နယ်ချောင်းဘက်ကနေထိုးလာတဲ့စစ်ကောင်စီစစ်တောင်းကိုနိုဝင်ဘာလ20ရက်နေ့မှာဒေသကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့လို့အထိနာပြီးတော့3ရက်ဆက်တိုက်မိရှုဖြစ်စီလို့အင်ဂျင်200ကျော်ရွာလုံးကျွတ်မိလောင်ဆုံးရှုံးခဲ့ရပါတယ်။ကျွန်းနိုင်ရွာကိုတော့စစ်ကောင်စီတပ်တွေကနိုဝင်ဘာလ20ရက်နေ့ညနေ9နာရီလောက်ကနေပြီးတော့22ရက်နေ့အထိ3ရက်ဆက်တိုက်မိရှုခဲ့တဲ့အတွက်ကြောင့်ရွာလုံးကျွတ်မိလောင်ဆုံးရှုံးခဲ့ရတယ်လို့စစ်ဘေးရှောင်တဲတွေအားလုံးကိုလည်းမိရှုဖြစ်စီခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ရွာကအမျိုးသမီး၈ယောက်လောက်ကိုလည်းဖမ်းဆီးပြီးတော့နဂတ်တွေ၊စွဲကြိုးတွေ၊လက်စွပ်တွေ၊ရွှေ30ကျပ်သားလောက်နဲ့ဖုံးနေဆိုင်ကလေးငွေကြေးတွေကိုပါသိမ်းယူပြီးတော့ပြန်လွှတ်ပေးလိုက်တယ်လို့ဒေသခံတွေကပြောပါတယ်။ဟုတ်တယ်ပြည်သူတို့ကရှေ့ဆက်တက်လာပြီးမှလား။ကျွန်တော်ကပုံပါပြီ။ကျွန်တော်ကတော့ကျွန်တော်ကကျွန်တော်ကဟုတ်ကဲ့ဟုတ်ကဲ့ဒီနေ့တော့သုံးရက်ဆက်တိုက်တယ်လေ။အဲဒီရွာလာရတော့အကုန်တတိယငွေတိရစ္ဆာန်တွေကတော့သူတို့ကအကုန်မိရှုရတဲ့ပါမဲ့အနေထားပါပဲ။ကျွန်တော်လည်းဟုတ်ပါအဲ့ဒါဖော်ရတဲ့ဒုံးရဲ့တိုက်ကြီးကမှကျွန်တော်ငြင်းလာတော့ဘာမှမကြမ်းပါဘူးဟိုကလည်းဘာဒီဝါလာတွေခန့်နေတယ်ဘာဒီဝါလာတွေလည်းဟိုကလည်း maintenance ဆိုလည်းပါတဲ့ရွှေနှောင်းတွေစဲကြိုးတွေလက်စွပ်တွေလည်းအကုန်ဖြုတ်ယူတယ်ဖုတ်ပြီးလည်းဒီတိုက်ကြီးလည်းမရှိဘူးပဲလေပြန်တော့သူတို့ပြန်လောက်လိုက်တယ်တော့မျိုးသမီးတွေဆိုတော့မျိုးသမီးဟိုလောက်ရှစ်ယောက်ဝန်းကျင်လောက်ခန့်မိတယ်ကြာအဲ့ဒီမှာပါသွားတယ်ရွှေရင်းကိုဟိုလောက်ပါသွားတယ်တစ်ဆယ်သားလောက်ပါသွားတယ်ပါရပစံနေလည်းအကုန်ယူထားလိုက်တယ်။ရွာလုံးကျွတ်မိရှုဖြက်စည်းခံရတဲ့အင်ဂျင်140လောက်ရှိတဲ့ကျွန်းတိုင်းကြီးရွာကပြည်သူတွေနဲ့ဗဟင်းကြီးရွာကမိလောင်ဆုံးရှုံးခဲ့တဲ့အင်ဂျင်80ကျော်လောက်ကပြည်သူတွေဟာနေထိုင်ရေးခက်ခဲတွေကြုံတွေ့နေရတယ်လို့စားနပ်ရိက်ကအဝတ်ထည်ဆောင်ချနာဆေးဝါးနဲ့ကျန်းမာရေးဆောင်ရှောက်မှုတွေလည်းအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကလည်းသိရပါဗျ။ကျမကတော့ခိုင်ပန်းနူပါ။